မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့နိုဝင်ဘာလ4ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16 meter 19.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့သတင်းတွေထဲမှာတော့ရှမ်းပြည်နယ်မြောက်ပိုင်းကိုခိုင်ကကျန်းစာကျောင်းထဲမှာလက်နက်ကြီးကြီးကြားရောက်ပောက်ကွဲပြီးကျောင်းသား၄ယောက်ဒဏ်ရာရသွားပါတယ်။နယ်မြေတည်ငြိမ်မှုမရှိတဲ့အတွက်ကရင်ပြည်နယ်ကော့ကရိတ်ကစတင်ကျောင်းတွေအားလုံးပိတ်ထားရပါတယ်။သတင်းလွှာတွေထဲမှာတော့ရခိုင်ပြည်နယ်ကြောက်တော်မှာလက်နက်ကြီးကြီးကြားတာကြောင့်ပေဆုံးဒဏ်ရာရရှိမှုတွေအကြောင်းသတင်းပေးပို့ချက်၊မွန်ပြည်နယ်မှာအိမ်မြေအယောင်ဝယ်တွေဘာကြောင့်ပြန်အေးသွားတာလဲဆိုတာနဲ့ကရင်မျိုးသားအစည်းအရုံး KNU ရဲ့ကွန်ကရစ်ကျင်းပဖို့နောက်ဆုံးရက်ကျော်နေပေမဲ့ဘာလို့မကျင်းပဖြစ်သေးတာလဲဆိုတာတွေကိုတင်ဆက်ပေးထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမုန်းကနေတင်ဆက်သွားမှာပါ။ကျမ်းမြေမြောက်ပိုင်းကော့ခိုင်မြို့ကကချင်နစ်ချင်းအဖွဲ့ချုပ် KPC ရဲ့ကျန်းစာကျောင်းထဲစစ်တပ်ကပစ်လိုက်တဲ့လက်နက်ကြီးကြီးကြားရောက်ပောက်ကွဲလို့ကျန်းစာကျောင်းသား၄ယောက်ထိခိုက်ဒဏ်ရာရှိသွားပါတယ်။မနေ့ည8:00ခွဲလောက်အချိန်မှာကော့ခိုင်မြို့အမြောက်တပ်ကနေလက်နက်ကြီးနဲ့ပစ်ခတ်လိုက်လို့ကျန်းစာကျောင်းရဲ့အမျိုးသားအဆောင်မှာကြားရောက်ခဲ့တာကြောင့်ကျောင်းသား၄ယောက်ထိခိုက်ဒဏ်ရာရှိသွားတာဖြစ်တယ်လို့ကော့ခိုင်ဒေသခံတွေကပြောပါတယ်။မနေ့ကစစ်တပ်အနီးလက်နက်ငယ်အတန်းတွေကြားရပြီးတဲ့နောက်စစ်တပ်ကလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်တာလို့လဲဆိုပါတယ်။နယ်မြေအတွင်းမတည်ငြိမ်တဲ့အခြေအနေကြောင့်ကရင်ပြည်နယ်ကော့ကရိတ်မြို့မှာရှိတဲ့စာတင်ကျောင်းတွေအားလုံးဆက်ပြီးမဖွင့်နိုင်ဘဲကျောင်းပိတ်ထားရတယ်လို့ကျောင်းဆရာဆရာမတွေကပြောပါတယ်။ကော့ကရိတ်မြို့ပေါ်ကစစ်ကောင်စီရဲ့ဌာနဆိုင်ရာဝန်ထမ်းတွေနေထိုင်တဲ့ဝန်ထမ်းအင်အားဝန်ထမ်းကိုပြီးခဲ့တဲ့အောက်တိုဘာလ21ရက်နေ့ကကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA ပူးပေါင်းတပ်နဲ့ကော့တူးလေတပ်မတော် KTLA ပူးပေါင်းတပ်ဖွဲ့ကဝင်ရောက်စီးနေတဲ့နေရာစပြီးစာတင်ကျောင်းတွေအားလုံးပိတ်ထားရတာဖြစ်တယ်လို့ကျောင်းဆရာဆရာမတွေရဲ့ပြောဆိုချက်တွေအရသိရပါတယ်။ကော့ကရိတ်မြို့ပေါ်မှာအခြေခံပညာအထက်တန်းကျောင်း၅ကျောင်းနဲ့အလေတန်းမူလတန်းအပါအဝင်ကျောင်းပေါင်း20ကျော်လောက်ရှိပြီးလက်ရှိအချိန်မှာတိုက်ပွဲတွေကြောင့်စာတင်ကျောင်းတွေမဖွင့်ပေမဲ့လည်းကျောင်းဆရာဆရာမတွေကတော့ကျောင်းကိုသွားပြီးကျောင်းတက်လက်မှတ်သွားထိုးနေရတယ်လို့ပြောပါတယ်။ကော့ကရိတ်မြို့အာရှလမ်းမကြီးအနီးမှာရှိတဲ့အထက်ကချောင်းတောင်ကျောင်းဝင်းမှာလည်းစစ်ကောင်စီတပ်ကကျောင်းထဲကိုမကြာခဏဝင်ရောက်တက်ဆွဲလေးရှိတယ်လို့ဒေသခံတွေကပြောပါရရှင်။ကချင်ပြည်နယ်မိုးမောင်းမြုံနယ်လုံကြာပုံတောင်ကုန်းမှာတိုက်ပွဲဖြစ်ပွားခဲ့တာကြောင့်ထွက်ပြေးတိမ်းရှောင်လာတဲ့ကျေးရွာ၄ရွာကစစ်ပေးရှောင်ပြည်သူတွေအတွက်စားနပ်ရိက္ခာနဲ့ဝတ်ထည်တွေအရေးပေါ်လို့အနေပါတယ်။မိုးမောင်းမြုံနယ်ရဲ့အရှိတ်ပက်ချမ်းရှိလုံကြာပုံတောင်ကုန်းမှာအောက်တိုဘာလတတိယပတ်ကစပြီးစစ်တပ်နဲ့ကချင်လူလာရေးတပ်မတော် KIA PDF ဖူးပေါင်းတပ်ဖွဲ့တို့အကြတိုက်ပွဲပြင်းထန်ခဲ့ပြီးလုံကြာဝဝမ်နောင်ပေါက်နဲ့ခန္ဓာဆားတဲ့ကြီးရွာကဒိရခံပြည်သူတွေလက်နဲ့ကြီးကြီးတွေထိမှန်မှာကိုစိုးရိမ်တာကြောင့်ဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်ခဲကြရတာပါအဲ့ဒီကြီးရွာ၄ရွာကစစ်ပေးရှောင်ပြည်သူတွေတထောင်ဝန်းကျင်လောက်ကမိုးမောင်းမြုပ်ပေါ်ကရက်ွက်ပေါ်နဲ့ခရိယံပါရာရေးကျောင်းဆောင်တွေဘုံတော်ကြီးကျောင်းဆောင်တွေဆွေမျိုးနေအိမ်တွေမှာတိမ်းရှောင်နေကြရပြီးလက်ရှိမှာစစ်ပေးရှောင်တွေအတွက်အကူအညီလိုအပ်နေတယ်လို့ခန္ဓာရက်ွက်စစ်ရှောင်ပြည်သူတယောက်က KNG ကိုပြောပါတယ်သတင်းသမားတွေအပေါ်စစ်ကောင်စီကကျူးလွန်တဲ့ရာဇဝတ်မှုတွေကိုနိုင်ငံတကာတရားရုံးတွေမှာအရေးယူနိုင်အောင်ဆောင်ရွက်ပေးဖို့နိုင်ငံတကာတာဝန်ရှိသူတွေကို Free Expression မြန်မာကတောင်းဆိုလိုက်ပါတယ်။နိုဝင်ဘာလ၂ရက်နေ့မှာကြာရောက်ခဲ့တဲ့အပြည်ပြည်ဆိုင်ရာသတင်းသမားတွေအပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေကနေပြစ်ဒဏ်ကင်းလွတ်နေခြင်းရပ်တန့်ရေးနေအတွက်လွတ်လပ်စွာထုတ်ဖော်ပြောဆိုခြင်း Free Expression မြန်မာ FEM ကကြေညာချက်ထုတ်ပြန်ထားတာပါအဲ့ဒီထုတ်ပြန်ချက်ထဲမှာစစ်ကောင်စီဟာတရေနောက်တွေအပေါ်တိုက်ခိုက်တာကြောက်လန့်အောင်ပြုမူတာတတ်တာနှိပ်စက်တာရိုက်နှက်ပစ်ဒဏ်ပေးတာအာဓမပြုကျင့်တာနဲ့လိမ်ပိုင်းဆိုင်ရာအကြံဖတ်မှုနဲ့ဥပဒေအရတရားမျှတလုံလောက်တဲ့အကြောင်းပြချက်မရှိဘဲလွတ်လပ်မှုဆုံးရှုံးနေတယ်လို့ဖော်ပြထားပါတယ်။ဒီလိုပြစ်မှုကျူးလွန်နေတဲ့စစ်ကောင်စီကိုသူတို့ရဲ့ရာဇဝတ်မှုတွေအတွက်တာဝန်ခံရစေဖို့နဲ့မြန်မာပြည်သူတွေရှေ့မောက်တရားမျှတမှုဆောင်ကျဉ်နိုင်စေဖို့ကစစ်ကောင်စီထိန်းချုပ်ထားတဲ့ရဲနဲ့တရားရုံးတွေမှာစုံစမ်းစစ်ဆေးတာနဲ့ကျူးလွန်သူတွေကိုအပြစ်ပေးအရေးယူဖို့မဖြစ်တော့တဲ့ပြည်တွင်းတရားစီရင်ရေးကပြတ်သုံးသွားတဲ့အခြေအနေကိုရောက်နေတယ်လို့လည်းဆိုထားပါတယ်။ဒါကြောင့်နိုင်ငံတကာတရားရုံးတွေနဲ့နိုင်ငံတကာရန်နရားတွေအပါအဝင်နိုင်ငံတကာကတာဝန်ရှိသူတွေအနေနဲ့အပြစ်ပေးဆိုင်ရာတရားစီရင်ပိုင်ခွင့်ပြဋ္ဌာန်းချက်တွေကိုအသုံးပြုပြီးစစ်ကောင်စီကိုအရေးယူပေးဖို့တောင်းဆိုရတာလို့ Free Expression မြန်မာ FEM ကဆိုပါတယ်။
နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်နယ်ကြောက်တော်မြို့နယ်မှာစစ်ကောင်စီကပစ်ခတ်မှုကြောင့်လက်နက်ကြီးကြီးထိမှန်ပြီးတရက်အတွင်းသေဆုံးသူ2ယောက်ရှိပြီးဒဏ်ရာရသူ18ဦးထိတိုးလာနေပါတယ်။ဒီအကြောင်းအပြည့်စုံကိုတော့နရင်ဂျရာသတင်းဌာနကအင်းမြက်ခိုင်ကစူးစီးထားပါတယ်။ရခိုင်ပြည်နယ်ကြောက်တော်မြို့နယ်မှာလက်နက်ကြီးကြီးထိမှန်ပြီးတရက်အတွင်း2ဦးသေဆုံးပြီးဒဏ်ရာရရှိသူ22ဦးထိတိုးလာတယ်လို့ရခိုင်ကလူမှုရေးလှုပ်ရှားသူတွေကပြောပါတယ်။ဒီကနေ့နိုဝင်ဘာလ4ရက်နေ့မနက်ပိုင်းမှာကလဒန်မြစ်အတွင်းကစစ်တပ်ဇက်ရီနှစီကနေပြစ်ခတ်တဲ့လက်နက်ကြီးကြီးတွေဟာလူနေကြီးရွာတွေအထက်ကိုကျရောက်ပောက်ကွေးခဲ့တဲ့အတွက်ကြောင့်အသက်80အရွယ်အဖိုးတို့နဲ့10နှစ်အရွယ်ကလေးငယ်တို့သေဆုံးခဲ့ရပြီးတရားရရှိသူ22ဦးထိတိုးလာတယ်လို့ရခိုင်ကအမည်မဖော်လို့သူလူမှုရေးလှုပ်ရှားသူတို့ကပြောပါတယ်။မရှိလို့လို့စစ်သေဆုံးစားကတော့အသက်80ကျော်အဖိုးဝကြီးနဲ့အသက်80နဲ့အရှိလလောဆယ်80အရွယ်အဖိုးတယောက်နဲ့ရှစ်နှစ်သားလေးတယောက်ဆုံးပါပြီ။ဒဏ်ရာရတာကတော့ရွှေပြည်မှာက6ယောက်၊ကြောက်တော်မှာကမွတ်စလင်တယောက်၊ပိန်းနေချောင်းမှာအားလုံး9ယောက်ပါ။လက်ရှိလည်းလက်နက်ကြီးတွေနဲ့ပြစ်နေသေးပါပဲ။အခုလက်ရှိအချိန်ကြီးလေးလည်းနေကြီးကပိတ်ခတ်နေလို့ညီမရှိတေဆုံးသွားသူ2ဦးကတော့ရွှေပြည်တိကြီးွာကဦးမောင်သူအသက်80နှစ်၊တရိယာတန်းကြောင်သားမောင်အောင်မင်းနိုင်ရှစ်နှစ်တို့ဖြစ်ကြပါသေး။ဒါအပြင်မင်းကက်ကြီးွာက2ဦး၊အုံမဒီကြီးွာကကြောက်တော်ကိုဆေးလာကူးတဲ့အမျိုးသမီး2ဦးနဲ့အလီယွာကြီးွာက4ဦး၊ကြောက်တော်မျိုးမမွတ်စလင်ကြီးွာကမွတ်စလင်အမျိုးသား2ဦးတို့လည်းတရားအပြင်းထန်ရရှိသွားတဲ့အတွက်ကြောင့်စုစုပေါင်းတရားရရှိတဲ့သူဟာ22ဦးအထိတိုးလာနေတယ်လို့သိရပါတယ်။ရွှေလက်ရှိမှာတော့လက်နက်ကြီးပစ်ခတ်မှုတွေရှိနေစေဖြစ်ပြီးတရားရရှိသူတွေကိုနာယီကနဲ့အရေးစွန်ပြီးတွားရောက်ယူဆောင်ခဲ့ရတယ်လို့ဆိုပါတယ်။မျိုးနဲ့ဝေးကွာတဲ့ကြီးွာတွေကထိခိုက်ဒဏ်ရာရရှိသူတွေကတော့စေကူသားခွင့်မရဘဲနဲ့ကြီးွာအတွင်မှာပဲစီးတို့ဝါစားနဲ့ဖြစ်တယ်လို့ကုသနေရတယ်လို့သိရပါတယ်။စစ်တွေဘက်ကနေကလဒန်မြေကြောင်အတိုင်းတက်လာတဲ့စစ်တပ်ဇက်ရင်နှစီကိုရခိုင်တတော် AA တပ်ဖွဲ့ဝင်တွေကကြောက်တော်မျိုးအရှိတ်အကဲမှာရှိတဲ့တကြားဆက်မော်ထောက်အနီးမှာဒီကနေ့မနေ့9နာရီကျော်မှစတင်တိုက်ခိုက်ခဲ့ပြီးမှစစ်တပ်ဇက်ရင်ကလည်းလက်နက်ကြီးလက်နက်ငယ်တွေနဲ့အနည်းဝန်းကျင်ကြီးွာတွေကိုရန်တန့်ပစ်ခတ်ခဲ့လို့အခုလိုအပြစ်မဲ့ကြီးွာသားတွေထိခိုက်သေးဆုံးမှုတွေရှိခဲ့တာဖြစ်တယ်လို့ကြီးွာသားတွေကပြောဆိုပါတယ်။ရွှေနဲ့ဒေါ်လာဈေးနှုန်းတွေအနည်းငယ်ပြန်လည်တည်ငြိမ်လာတဲ့အတွက်မွန်ပြည်နယ်အိမ်ချမ်းမြေဈေးကွက်မှာအယောင်းဝယ်ပြန်အေးနေတယ်လို့အိမ်ချမ်းမြေအကျိုးတော်ဆောင်တွေကတန်လွင် time ကိုပြောပါတယ်။အသေးစိတ်ကိုတော့ကိုတီဟာကစူးစီးတင်ဆက်ထားပါတယ်။အမေရိကန်ဒေါ်လာကိုကျပ်3000ဝန်းကျင်နဲ့အခောက်ရွှေဈေးနှုန်းမှာလည်းတစ်ချက်သားကျပ်26သိန်းကျော်တိဈေးနှုန်းပြန်လည်ကျဆင်းလာပြီးနောက်အိမ်ချမ်းမြေဈေးကွက်အယောင်းဝယ်ပြန်အေးလာတာဖြစ်ပါတယ်။ပြီးခဲ့တဲ့ဩဂုတ်လအတွင်းအမေရိကန်ဒေါ်လာကိုကျပ်4000ကျော်အခောက်ရွှေတစ်ချက်သားကျပ်သိန်း30ကျော်ဒီဆန်ချိန်တွင်မြင့်တက်သွားပြီးနောက်အင်းချမ်းမြေတွေအပေါ်ဝယ်ယူစုဆောင်မှုတွေတိတိတသားမြင့်တက်လာခဲ့တာပါ။အင်းချမ်းမြေအကျိုးဆောင်တူကတော့ဒေါ်လာနဲ့ရွှေစင်းတို့ပြန်လည်တည်ငြိမ်လာတာကြောင့်ငွေကြေးတက်နိုင်သူတွေကရွှေဘက်ကိုပြန်လည်ပြီးဝယ်ယူစုဆောင်တာတွေပုံမှန်များပြားလာတဲ့အတွက်အင်းချမ်းမြေဝယ်ယူမှုရောကျလာတယ်လို့ပြောပါတယ်။ဒီတည့်ရဒီ2026မှာလည်းငြိမ်တဲ့ခါကျတော့လူတွေကဘူရောဟိုတော့တုံးတယ်တွေပါဖြစ်ခဲ့မှုတွေဆိုတော့လေဒီကောင်ငိမ်သွားတော့တက်ရောက်ပါတယ်တက်ရောက်တော့ခါကျတော့လက်ချီဘက်ကိုအယောင်းဝယ်တချို့ကဒီပတ်သက်ပူလည်းပတ်သက်တယ်ချီဘက်ကိုပြန်ထုတ်လိုက်သူပြန်ထုတ်တဲ့ခါကျတော့မြေဘက်ကိုရောင်းဝယ်ရှိပါလားပြီးခဲ့တဲ့နှစ်စတက်အာနာသိန်းချင်းကစာပြီးငွေကြီးဖောင်းပွားမှုနဲ့အတူမြန်မာငွေကြီးတန်ဖိုးဆက်တိုက်ကျဆင်းမှုတွေဖြစ်ပေါ်ခဲ့သလိုရွှေနဲ့ဒေါ်လာဈေးနှုန်းဟာလည်းမတိငိမ့်ပဲမကြာခဏအပြောင်းလဲဖြစ်ပေါ်နေတာပါဒါကြောင့်ပြည်ပမှာအလုံးလုံးနေသူတွေပြည်နယ်တွင်းစီးပွားရေးလုပ်ငန်းရှင်တွေနဲ့ငွေကြေးစုဆောင်ထားသူတွေကတော့အင်ချမ်းမြေအပေါ်ဝယ်ယူစုဆောင်တာနဲ့ရင်းနှီးမြှုပ်နှံတာတွေလှုပ်ဆောင်လာခဲ့ကြတာဖြစ်ပါတယ်။အင်ချမ်းမြေအကျိုးဆောင်တူကလည်းအရင်ကငွေကြေးမတည်ငြိမ်မှုတွေကြောင့်မြေကွက်ကိုစုဆောင်ဝယ်ယူခဲ့ကြပေမဲ့လက်ရှိမှာတော့ဝယ်ယူထားတဲ့မြေကွက်တွေကိုပြန်လည်ရောင်းချသူတွေပုံများနေပြီးဝယ်သူမရှိတဲ့အတွက်အယောင်းဝယ်ပါနေတယ်လို့ဆိုကြပါဗျ။အခုမြေတွေကလည်းရေကုန်ရေကန်းဈေးတွေကဖြစ်တဲ့ခါကျတော့တချို့ကျတော့ဒီမြေကိုပြန်ရောင်းတယ်ကျန်ရောင်းပြီးလို့ရှိရင်ရွှေဘက်ကိုပြန်သွားတဲ့ခါကျတော့ဒီကအခုရောင်းတဲ့လူတွေနဲ့ပုံများပြန်များလာတယ်။ဘူလာရောင်းတဲ့လူတွေရောင်းတယ်။ဟိုဝယ်ပြီးတော့ပြုတ်နှံထားတဲ့လူတွေရောင်းတယ်။ရောင်းတဲ့ခါကျတော့အဝယ်အရောင်းကနေလည်းပြန်များသွားတယ်။အရောင်းပြန်များသွားတဲ့ခါကျတော့နည်းနည်းဣွားတော့ပေါ့။ဣွားတဲ့ခါကျအဲ့ချိန်မှာရွှေသေးကနည်းနည်းလေးပုံကိုတက်တဲ့ရိတ်ကနေပြီးတော့ပုံမှန်ပြန်ဖြစ်တဲ့ပုံစံပြန်ဖြစ်သွားတယ်။ပြန်ပြုတ်တော့ရွှေဘက်ကိုပြန်ဆုလိုက်တယ်အဲ့ဒီဘောဖြစ်သွားတယ်။လက်ရှိကာလဟာငွေကြီးအနှဲငယ်တည်ငြိမ်မှုနဲ့အတူဘာသာရေးအလူအဒန်းတွေနဲ့ခီးသွွာလာတာတွေကြောင့်အင်ချမ်းမြေရောင်းဝယ်အေးနေပြီးမဖြစ်မနေအသုံးပြုသူတွေလောက်သာအင်ချမ်းမြေဈေးကွက်ကိုဝယ်ယူကြတာလို့အကျိုးဆောင်တွေကပြောပါတယ်
Tabin, Shrina dollars in or Nanga Dinin Ladra, ancient Mizuka Malay, Jetting Choya, she had Billy's a chosen meter Gogu, Jetting Hazard, the seashore Yoni Adelo, a chosen regard your body. Mumbine, ancient Mizuka Maro, Molomia, new drinker, Nanga Yana, Tirinia, Yakotima, Billy's a chosen at Gogu, Ting Ayagan, a Choya, Wunji, and Hishidlo, B. Chose, she said, Gogu, Ting Tangwan, a Tanga, Jetty Bowsy, she need up your body. ไต้หวันรีเนี่ยสิกองเสียเลี้ยงงาไต้ไข่มูรีฮะอิงงาแทบปูปิรอเปลี่ยนแทนลาราจาวจิมบับเวซีซั่นทาร์เรสักคนหนึ่งเจียมยาวเกี่ยมยูดาสิยงเคียนยูคอนเกรสโกช่วยใจไล่ตาพิเดลูกเคียนยูกับเบียวสูไลบารีที่จะเอาเตะสิกุรอแต่ที่เนี่ยมีเดียกุยแต่ที่ฉันนักหนุนว่าเต็มเสบีบ้าเมื่อเช้าสักคนหนึ่งเจียมยาวเกี่ยนยูคอนเกรสโก นัทเอาหนังสือคุณเอาตัวบาลานัสเซลเลียนในมาจิมบับเวซิสันชาเบเมเล่เก็บเยอะจ้าเข้าไปเลยเก็บเยอะจ้าอย่างเดียวจ้าวยังไงรอเลชิพี่ป้อนนี่เลยใจเปรย์รีเน่สิกองเสียเลี้ยงจังหวะไต้ไข่มูริจ้าวลงทงเย่เอ็บเบียนลำบันเสตุเย่ไปรีมาเซ็งขโมพินเนราโลเกียนยูเปียเยสุขุนชิดูบดูโซโตนิยาเปียวไป ไต้หวันเราเปลี่ยนทางจิตในเรื่องเช่นมันที่กางงเลยดีลูกโอ้ชีวิตแต่ละผู้สุราตัวต่อสินะมันเช็ดไปเช็ดสุราจนเราดูกางงเนี่ยเต็มยามูอยากตัวละกันนอกจากชะกาบาลสุราจนเราดูทุกที่เนี่ยสัตว์ดีดามาทุกที่เนี่ยเนาะจนเราตั้งมาชาวดินีนั่นมาชีพยาวมันสุราที่กางงเลยมีอะไรบ้างเลยนั่นมีอะไรที่ว่าไต้หวันเปลี่ยนทางอะไรกันมาทุกที่เนี่ยจังหวัดไต้หวันไหลไหลลำบันเสบียร์ตัวต่อเลยอาเขยเขยพี่ลาเรียหาวจนเราตุนี่อะไรอะไรประมาณเราจนเราดูแข่งกางงเล
atau pada orang cila ada kah macam orang tu tu pun, orang lulu pun mah, pihak mah tapi lalu lah dah, biar biar, no ni ada tak di mana di lu bongjai lah di mana ada kah macam orang tu tu pun di kongres tu dia lah bu, gangsang ni tu tu pun kaya ini tamah apa macam sih dia jenaruh gangsang ni bu, no kaya tamah macam sih dia jenaruh gangsang dia, tamah muiok kaya orang caya jenaruh ada gangsang dia. Tu nampi macam orang si orang bokor dia macam ni, tapi ni macam dulu abah bokor meri dia macam ni, kalau dia kah, jauh, ayi gangang dia, kongres tu, macam ni dia amel dulu macam ni. Ken juga sekarang ni macam kongres ni pada bi, dia amio amio berpamu amio amio cepat ni le abah, ken juga sekarang si tu betul sahaja ni ya, ken juga betul jenis penjara Facebook sambil naga ni, bihir le atau balan sesian ni macam dia tu penjara sulai jahpi baru, ken amio jahpi si yang ken juga kongres tu. เรนนี่ตัดใจจำปาพุเกียนอยู่พัศย์ปงอายาพิจารณาแบบนี้ช่วยเช่นนี้เอามากองกระกุนเนี่ยที่ช่วยใช้ในเดือนลูกสุบารีจะเป็นเมื่อเนี่ยจะปูเป็นช่วยใช้ผู้เลยพัศย์ปงเช่นมาพิจารณาแบบนี้ช่วยใช้เนี่ยเอามาจุดนั้นเราช่วยใช้ในเด็กกาลนั้นเนี่ยจุดนั้นว่าเรื่องสุบิเมลุจุดนั้นเราพูดเรื่องเช่นกันพิจารณาเช่นยาจุดนั้นเราพูดกองดีอะบุ๋มยันเองกองดีอะเปียบเปียบว่าอะไรสุราไม่บ้าว่าอะไรอย่างนั้น กองเรือจิมบับเวเนี่ยปัจจุบันเกณฑ์อยู่บุหูอเมริกันก็มีอาศัยเว็บยังโคกาสมเพียรตัวผู้ชื่อเลวเลยไปดูสอดอนี้อาเปียวว่าเลยทุกที่เห็นจุดนั้นยังไงยังไงก็ใช่หรือไม่บาลลูตินเลยสุราโน่กองเรือก็เป็นลูกที่ชื่อเหมือนสุราน้องก็เป็นลูกเซบิโดนยังไงยังมัวได้เลยเซบิโดเตยสองวันเลยสุราจุดนั้นเราบุหูก็อเมริกันก็มีอันนี้อยู่เซบิโดตัวชื่อเดียวเช่นกันแล้วจีบีโดจุดนั้นส่งทุกที่เห็นซีเว็บยังโคกิโดจุดนั้นสมเพียรตัวมาพิจิตร ก็วันนั้นเด็กก็ยอมกันเนี่ยสิอันนั้นเต็มบีน่าพิบวาลาเรนังไงเอ็กเคนเจนหรือไต้หวันเรียกเจ้าชื่อเสียงทายาเรนนี่จอลาพิบาร์เอ้อะคุณน่าเสียงเกียร์ละก็รอพี่นายรีดิโอเย่เนี่ยเสียงตัวเองสิเสียงแบบพิบาร์เอ้ดีสิเสียงของเราเนี่ยเสียงยามาสนอเจนยาคุณนายสังอาเมริกันเนี่ยคุณนายเข้าที่สังอาเมริกาทั่วเรื่องตัวมาพิบาร์เอ้น่าเสียงไปจากเรื่องจีจูเตมาร์เอชิ